အားလုံးပဲမင်္ဂလာပါဗျကျွန်တော်တို့နည်းနည်းတော့ကစားကြည့်အောင်ပေါ့နော်ခဏပဲပေါ့နော်ကျွန်တော်လည်းအချိန်မကစားတော့ဘူးပေါ့နော်အဲ့တော့လေ့ကျင့်တဲ့အခါကျရင်ကျွန်တော်ဖဲပြစ်ချတယ်လို့ပြစ်ချပြီးတော့လေ့မကျင့်ပါနဲ့လက်နဲ့ကင်ချိုးပြီးတော့လေ့ကျင့်ပါကိုကစားနေတဲ့ဝိုင်းမှာချိုးနေတဲ့ပုံစံတိုင်းအဲ့ဒီပုံစံတိုင်းကိုကိုကခမှန်းပြီးတော့လေ့ကျင့်ပါအဲ့ဒါမှကျွန်တော်တို့ဖဲရဲ့အလုပ်လုပ်ပုံကိုသဘောပေါက်မှာပါအဲ့လိုသဘောပေါက်သွားပြီးတော့မှကိုကဘယ်လိုမျိုးပြန်ပြီးတော့ပြောင်းလဲရမလဲဆိုတာလေးကိုပြန်ပြီးတော့လေ့ကျင့်ပါနော်โอเคကျွန်တော်ခုနပေါ့တိုးနေနိုင်ပြီတိမ်မဲရှုံးမယ်ပေါ့နော်ချောဘူးဇမဆွေတစ်တမဆွေဘူးဇမလည်းဆွေโอเคကျွန်တော်တို့က2ရွယ်6နဲ့တချောတော့မနိုင်ကျန်တဲ့កောင်တွေနိုင်ကျန်တဲ့កောင်မနိုင်နေဘူးเนาะဒီအိမ်မဲ့တချုံတော့เนาะတို့နိုင်အဲ့တော့ wine ထဲမှာကျွန်တော်တို့ကခွန်ရှိကိုကြဘူးလို့ထန်နိုင်ဘူးလို့ပဲအအောင်ရောက်ပါဘာဆိုတော့ခွန်ရှိကိုကြတာကကျွန်တော်တို့ပွဲတိုင်းကြောက်အောင်ကစားလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကဝိုင်းရဲ့ကောင်တွေကဘူတစ်နှစ်ဖြစ်နေတဲ့အချိန်မှာကိုဟာကိုလောက်ယူနေဆိုတော့တိတ်ပြီးတော့အဆင်မပြေနေဘူးเนาะပတ်စံရတာရတာပေါ့เนาะနိုင်တာတော့နိုင်တာပေါ့ဝိုင်းရဲ့ကောင်တွေဖဲတည်နေတဲ့အချိန်မှာကိုဖေကခွန်ရှိကိုခွန်ရှိကိုယူရဆိုလို့ရှိရင်တော့တိတ်ပြီးတော့မမိုက်ဘူးပေါ့เนาะဟိုကန်နဲ့ဆော့လို့ခွန်ရှိကိုကြားနေကြဆိုရင်တော့တမျိုးပေါ့เนาะကိုကကန်နဲ့ဆော့တာမဟုတ်ဘူးဖဲခိုးဆော့တာတော့ဝေဆော့တာဖဲခိုးဝေတာတော့အဲ့လိုဟာမျိုးကစားနေတဲ့ခါမျိုးမှာဆိုလို့ရှိရင်တော့မလိုအပ်ဘဲနဲ့ခွန်ရှိကိုမကစားပါနဲ့အာကို့အတွက်လည်းနည်းနည်းလေးအန္တရာယ်များတယ်ပေါ့နော်ဝိုင်းနေကောင်တွေဖက်တင်နေတဲ့အချိန်မှာကိုကအောက်ဆင်းပြီးဆော့ပေါ့နော်ဝိုင်းနေကောင်တွေဖက်ကောင်းနေတဲ့အချိန်မှာကိုကတင်ပြီးတော့ဆော့ရတယ်ဆိုရင်တော့ကိစ္စမရှိပေါ့နော်နော်ဒါဆိုဝိုင်းနဲ့ကောင်တွေဖဲကောင်းနေခွန်တွေ6တိပဲကျွန်တော်တို့က6လောက်တက်ဆော့တယ်အိစားမရှိဘူးဒါပေမဲ့ဒီမှာခွန်6ခွန်ကျွန်တော်တို့က6အဲ့လိုချင်းနေမျိုးမှာကျွန်တော်တို့6လောက်ကြာဆိုအိစားမရှိဘူးဝိုင်းနဲ့ကောင်တွေကလည်းခွန်လောက်ရှိရဆိုတော့တို့လည်းဖဲကောင်းနေချင်းဆိုတော့ပတ်စံထိုးရတယ်ပြောတယ်အဲ့ဒီအချိန်မှာကိုက6လောက်နဲ့ထိုင်နေရဆိုလို့ရှိရင်တော့အိစားမရှိဘူးဝိုင်းနဲ့ကောင်တွေပူနေတဲ့အချိန်မှာကိုက6လောက်နဲ့တော့ထိုင်နေရဆိုလို့ရှိရင်တော့ကန်နဲ့ဆော့လို့6ကြာနေရဆိုတော့အိစားမရှိဘူးနော်ဟိုကန်နဲ့ဆော့တာမဟုတ်ဘူးဖဲခိုးဆော့တာဖဲစီပြီးဆော့တာလို့ဆိုလို့ရှိရင်တော့ဝိုင်းနဲ့ကောင်တွေဘူတင်းနေဖြစ်နေတဲ့အချိန်မှာကိုက6လောက်ဆင်းပြီးတော့ဆော့ပေါ့နော်5လောက်6လောက်ဆင်းပြီးတော့ဆော့ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ကိုမရိပ်မိဘူးအခုတော်တော်များများတော့ကြုံတာပေါ့နော်ကျွန်တော်ရှီမလာမေးပြီးတော့သူတို့သွားကစားကြတယ်ပွဲတိုင်းသူကခွန်ရှိကိုပဲအအောင်ရဆိုင်နေတဲ့အတွက်ကြောင့်မလို့သူကခွန်ရှိကိုပဲကစားနေတယ်3-4ပွဲလောက်ကစားလဲကစားပြီးတော့ဝိုင်းနဲ့ကောင်တွေငကူတဲ့ဘူတင်းနေမှာမတက်ဘူးသူတောက်တဲ့ခွန်ရှိကိုဖြစ်နေကြတော့ဖဲပေးကင်ပြီးတော့ပြီးမူရတော့ဖဲပေးမကြည့်တော့အဲအဲ့လိုမျိုးဖြစ်လာတဲ့ခါကျတော့ပြဿနာကြီးတက်ကုန်တော့အဲ့ဒီမှာအဲ့တော့မလိုအပ်ဘဲနဲ့ခွန်ရှိကိုမကစားပါနဲ့လိုအပ်မှကစားပါအဲ့တော့အဲ့တော့ဖဲကစားတာကကိုပိုင်ဆုံးဖြတ်ချက်နဲ့ပဲကစားတာဖြစ်တဲ့အတွက်ကြောင့်မလို့တင်တဲ့ဖွင့်ယူလာမရှိပါဘူးအဲ့တော့ဟိုတခြားတင်တဲ့မှာတင်လာတာလေးတွေတွေ့လိုက်ပေါ့နော်။ဟိုနေတပတ်နဲ့အပြတ်တင်တာတို့နှစ်ပတ်နဲ့အပြတ်တင်တာတို့တစ်လနဲ့အပြတ်တင်တာတို့စသဖြင့်ပေါ့နော်။အဲ့လိုမျိုးတွေတင်လို့မရပါဘူး။ဘာလို့လဲဆိုတော့ဖဲဝဲထဲမှာကြာလာမဲ့ဖဲရွက်နဲ့ကျွန်တော်တို့တင်လာတဲ့ဖဲရွက်နဲ့မတူပါဘူး။ကျွန်တော်တို့ကဖဲကိုစိမင်းနေပြီလဲဆင်လို့မရပါဘူး။ဝိုင်းထဲမှာဂျုံမှာကြာတဲ့ဖဲရွက်နဲ့ကိုကျွန်တော်တို့က level တန်းတိုးအောင်မှာဖြစ်တဲ့အတွက်ကြောင့်မလို့ကိုကကြာတဲ့ဖဲရွက်ကိုကြည့်ပြီးတော့ကိုကပြန်ပြောင်းနိုင်အောင်ကြိုးစားပေါ့နော်။အဲ့လိုမျိုးဆိုရင်တော့ကစားလို့ရနိုင်မယ်။ဒါကဘူတိပါလား။မဆွေမဲငါပေါ့နောက်ဆို9တင်ချုံမဲ9တင်ချုံမဲ2 9 9ချုံဟုတ်ပြီနော်အဲ့တည်ရွေးပေါ့နော်
အကုန်လုံးကဘူတင်းနေလေးပဲဖြစ်နေတာ Okay 6ပေါ့6ပေါ့5ပေါ့တော့မဆိုကျွန်တော်ဘူတမားပဲဆွဲတဲ့ရှိတယ်ဟိုဘူတိပါတယ်နော်ဖေကဆိုတော့ကောက်လို့မရဘူးနော်ဖေကကောက်လို့မရဘူးဖေကပြတ်သွားတယ်ပေါ့နော်ဖေကပြတ်သွားတယ်ဆိုတော့ကျွန်တော်တို့ဖေပြန်ပြီးတော့ပြန်မွေးလိုက်အောင်ပေါ့နော်အဲ့တော့အစာထိုးဖေးရွက်တွေမှန်တယ်ကျွန်တော်လေ့ကျင့်တဲ့ခါမှာအစာထိုးဖေးရွက်တွေမှန်တယ်ပေါ့နော်အဲလေ့ကျင့်တဲ့ခါမှာဝိုင်းနဲ့အိမ်ကြီးက86ကိုကြာပြီကိုရင်ကဝိုင်းကိုရင်ခွန်တော့ပဲကြာပြီဝိုင်းနဲ့ကောင်တွေကဒူတွေကြာနေရပေါ့နော်အဲ့လိုပြဿနာကြီးဖြစ်တယ်ပေါ့နော်အဲ့ဒါတချို့ဖေးရကြတော့အခုလည်းမြင်လိုက်မယ်ကောက်လို့ရတယ်အစာထိုးဖေးရွက်တွေလည်းပါတယ်ဒါပေမဲ့ကျွန်တော်တို့မကောက်တင်ပေါ့နော်မကောက်တင်တဲ့အတွက်ကြောင့်မလို့မကောက်ဘူးပေါ့နော်အစာထိုးဖေးမှန်ပေမဲ့မကောက်တင်တဲ့ဖေးတွေလည်းရှိပါတယ်အဲ့တော့မကောက်တင်မဲနဲ့ကျွန်တော်တို့ကမကောက်ဘူးเนาะကောက်တင်မှကောက်တယ်ပေါ့เนาะအဲ့ဒီဟာလေးတွေလည်းနည်းနည်းရှိသေးတယ်ပေါ့เนาะအဲ့တော့ဒါအဲ့ဒါကြောင့်မလို့ကျွန်တော်ကတပတ်တည့်ရနဲ့မတက်ဘူးလို့ပြောတာပေါ့เนาะကိုယ်တိုင်လေ့ကျင့်ပြီးတော့မှကောက်တင်တဲ့ဖေးလားမကောက်တင်တဲ့ဖေးလားဆိုတော့ကျွန်တော်တို့ဝေဖန်ပြီးတော့ပြန်ပြီးတော့လေ့ကျင့်ရတာပေါ့เนาะအဲ့တော့ဖေးပြန်ပြောင်းလိုက်တာနဲ့လည်းကျွန်တော်တို့ကဒိုးဖြစ်သွားပြီပေါ့เนาะရှိတယ်တော့ခုနဖေးကဝိုင်းနဲ့ဖေးကကျွန်တော်ကောက်လို့မရဘူးအဲဒါကြောင့်ကျွန်တော်ဖေးကိုပြန်ဖြတ်လိုက်တယ်ပြန်ဖြတ်လိုက်ပြီးတော့ပြန်ဆင်ရပေါ့နော်ပြန်ဆင်ရခါကျတော့ဒူးဖြစ်သွားပြီပေါ့နော်အဲ့လိုပုံစံမျိုးအဲ့တော့ဒီဒူးတော့ကျွန်တော်မနိုင်ဘူးသူကกินတဲ့စပိတ်စပိတ်กินတဲ့ဒူးတာပေါ့နော Pm ကွဲသေးဘူးအာချော့တလုံးချော့တလုံးတိတ်သွင်းတကြပြီလဲချော်သွားပြီလေခုနပေါ့တုံးမလဲဆွဲကျွန်တော်တို့နပေါ့တမဆွဲတပေါ့ပဲရှိရဖေးပြောင်းမြန်ဖြစ်သွားတယ်နော်ကျွန်တော်ထပ်လာပြောင်းမြန်ဖြစ်သွားတယ်ဖေးโอเคဖေးကပြောင်းမြန်ဖြစ်သွားတယ်ဆိုတော့ကဥပမာကြာမယ်ဆိုရင်ကျွန်တော်တို့ဒီမှာဗျအစားထိုးဖေးနဲ့တွက်မယ်ဆိုလို့ရှိရင်တော့ဒါဖေးမှန်တယ်ပေါ့ဗျာဒီမှာ6တုံးလုံးရှိတယ်4တုံးရှိတယ်ဒါဆို4ပြည့်မှန်တယ်ဗျာဘယ်တော့5 10 5ဒီမှာ2ပြည့်ပါတယ်ဗျာ10မှန်တယ်ဗျာ10ပါတယ်2ပါတယ်မှန်တယ်10ပဲကလာပဲပါတယ်မှန်တယ်10ဖေးပါတယ9ပဲတော့မပါဘူးဗျာတစ်တလုံးပဲပါတယ်ဗျာ9ပဲမပါဘူးဒါမှဒီမှာအစားထိုးဖေးမှန်တယ်ဒါပေမဲ့ဒီဖေးကကျွန်တော်တို့ကောက်လို့မရဘူးတွဲလို့မရဘူးတကယ်လို့ညီကိုကဒီဖေးကိုကောက်ပြီးတော့ကျွန်တော်တို့ကကစားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့မှဒိုကျနိုင်ချေကျွန်တော်တို့မှနှစ်ချက်ရှိရပါတော့ဒိုကျနိုင်ချေနှစ်ချက်ပဲရှိတယ်6နဲ့2နဲ့5နဲ့4နဲ့နှစ်ချက်ပဲရှိတယ်ကျန်တဲ့ဟာတွေကဒိုကျနိုင်ချေမရှိဘူးဟုတ်ပြီနော်ဒီ10နဲ့ကလာပဲနေရာလေးကြာဖို့တော်တော်လေးလှမ်းဝေးတယ်ကိုကဘာဆိုချိုးလဲလွယ်လက်ပေါ်မှာမူတည်ပြီးတော့ဒီ10နဲ့1နဲ့ကလာရှိရှင်းနေတင်းနေတိကတလုံးမရှိတဲ့အတွက်ကြောင့်မကြနိုင်ခြင်းမရှိဘူးဗျာ။ငါးနှလုံးရှိတဲ့အတွက်ကြောင့်မလို့ငါးနဲ့၄နဲ့ကြနိုင်ခြင်းရှိတယ်။၆ခွတလုံးတော်ရှိတဲ့အတွက်ကြောင့်မလို့၆နဲ့1နဲ့လည်းကြနိုင်ခြင်းရှိတယ်။အဲ့တော့ဒီမှာကကျွန်တော်ဒိုကြနိုင်ခြင်းနှစ်ခုပဲရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တော့သုံးလို့မရဘူး။ဖြစ်နိုင်ခြင်းဒိုကြနိုင်ခြင်းကိုကျွန်တော်ရှေ့ရဗီဒီယိုဖိုင်တွေမှာပြောထားခဲ့ပြီးတော့ဒိုကြနိုင်ခြင်းသုံးစုံရှိမှသုံးလို့ရမယ်လို့ပြောထားတယ်ပေါ့နော်။အခုဒီဖဲစင်နဲ့ဆိုကျွန်တော်တော့သုံးလို့မရဘူး။အစားထိုးဖဲပါတာမှန်တယ်။ဒါပေမဲ့သုံးလို့မရဘူးပေါ့နော်။အဲ့တော့ဖေးကသုံးလို့မရဘူးဆိုလို့ရှိရင်ကျွန်တော်တို့ဖေးကိုပြန်ပြီးတော့ဖြတ်ပလိုက်ဖြတ်ပလိုက်ပါဖြတ်ပြီးတော့အစနေပြီးတော့ပြန်ပြီးတော့ဖေးပြန်ဆင်ပါအဲ့တော့သုံးလို့မရတဲ့ဖေးကိုလိုက်ပြီးတော့ကျွန်တော်တို့ကအစာထုတ်ဖေးရဲ့မှန်နေတာဒီဖေးတွေကျွန်တော်ပြောထားခဲ့သလိုဒီဖေးတွေကအစာထုတ်ဖေးရဲ့အာဒီဖေးတွေကသုံးလို့ရတဲ့ဆိုပြီးတော့ကော့သုံးတယ်ပေါ့နော်အဲ့ဒီချိန်မှပြဿနာတက်တာအဲ့ဒါလေဖေးရဲ့အစာထုတ်ဖေးရဲ့မှန်ပေမဲ့သုံးလို့မရတဲ့အကြောင်းရင်းတွေအများကြီးသူ့မှာရှိသေးတယ်ပေါ့နော်အဲ့ဒါကြောင့်မလို့အစာထုတ်ဖေးမှန်ပေမဲ့သုံးလို့မရဘူးဆိုတဲ့အခါမျိုးကြရင်ကျွန်တော်တို့ကမသုံးပေါ့နော်ဘူးဆိုရင်ဒူရယ်ဟုတ်နော်အဲ့တော့သုံးလို့မရအောင်ဆိုရင်ကျွန်တော်တို့ဖေးဖြတ်လိုက်ပါဖြတ်ပြီးတော့ပြန်ဆင်းလိုက်ပါဒါဆိုရင်ဒူကပြန်ကြလာတယ်သူကဟုတ်နော်โอเค
ဒီနေ့တော့ဒီလောက်လေးပေါ့နော်ကျွန်တော်တို့ GDP ဖိုင်မှာကျွန်တော်ပြောတာကမသုံးသင့်ဘူးဆိုလို့ရှိရင်မသုံးပါနဲ့သုံးလို့မရမှန်းဟိုဒိုကျနိုင်ခြင်းနှစ်ဆုံးလောက်ပဲရှိတယ်ဆိုရင်မသုံးပါနဲ့ဟုတ်ပြီနော်ခုနဖိမမြင်လိုက်မယ်6နဲ့2နဲ့ဒိုကျနိုင်ခြင်း6သုံးလုံးပါတယ်2နှလုံးပါတယ်အတွက်ကြောင့်လို့ကျွန်တော်တို့မှာကျနိုင်ခြင်း20ရာခိုင်နှုန်းတော့သူကရှိတယ်ပေါ့နော်9ကလည်းနှလုံးပါတယ်4ကလည်းတစ်လုံးပါတယ်သူ့မှာလည်း15ရာခိုင်နှုန်းတော့ကျနိုင်ခြင်းရှိတယ်ရှိကတလုံးမဲ့ပါတယ်တိကလည်းတလုံးမဲ့ပါတယ်ကလားပဲရတော့ပါတယ်ဆိုပေမဲ့ကျွန်တော်မှာကြာနိုင်ခြင်းမရှိဘူးသူမှာဒါချိုးတဲ့လူရဲ့လက်ပေါ်ကိုကျွန်တော်တို့ကခတ်မှန်းအောင်ပါအဲ့တော့ကျွန်တော်ကတော့ခတ်မှန်းလို့မရဘူးကျွန်တော်ပြစ်ချတာဖြစ်တဲ့အတွက်ကြောင့်မလို့ခတ်မှန်းလို့မရတဲ့အတွက်ကြောင့်မလို့ကျွန်တော်ကမသုံးအကောင်တကယ်လို့ကိုကလေ့ကျင့်နေဆိုလို့ရှိရင်တော့သုံးကြည့်ပေါ့နော်လေ့ကျင့်နေဆိုလို့ရှိရင်တော့အကောင်လေးကိုသုံးပြီးတော့ချိုးတဲ့လူရဲ့လက်ကိုခတ်မှန်းပြီးတော့ကိုယ်တိုင်လက်နဲ့ကန်ပြီးချိုးကြည့်ပေါ့နော်ဘလောက်ပါသွားလဲဘလောက်ကျန်ခဲ့လဲဒါဆိုရင်ကကလည်းမထိုးလိုက်တဲ့အချိန်မှာဖေးရဲ့ပနေရဲ့ခြာပြီးထိုးလိုက်လေသတ်တယ်ပြအဲ့လိုမျိုးလေးခတ်မှန်းပြီးတော့ကျွန်တော်လေ့ကျင့်မှာပေါ့နော်။ဒါဆိုကျွန်တော်တို့မှာ6ကသုံးလုံးအောင်ပါတယ်ဖြစ်တဲ့ကြောင့်လို့ကျွန်တော်တို့ကကလပ်ပဲထိုးတဲ့ခါကျလို့ရှိရင်2အင်စာကျွန်တော်တို့ကထိုးလို့ရတယ်။2ကလည်းနှလုံးပါရအတွက်2အင်စာကျွန်တော်တို့ကကလပ်ပဲထိုးထားလို့ရတယ်ပေါ့နော်။ထိုးတော့ရတဲ့အတွက်သုံးလို့ရတယ်ပေါ့နော်။အဲ့လိုပုံစံမျိုး။ဒါကြောင့်ကျွန်တော်တို့လေ့ကျင့်တဲ့အချိန်ပစ်ချပြီးတော့လေ့ကျင့်မယ်ဆိုရင်တော့အဲ့ဒီဖေးကသုံးလို့မရဘူး။အဲ့ကြောင့်မို့ကျွန်တော်ကမသုံးမနဲ့ဖေးကိုဖြတ်လိုက်တာဖြတ်ပြီးတော့ပြန်ဆင်တယ်ပြန်ဆင်ပြီးတော့ဖေးကိုပစ်ချပြီးတော့ဝေးလိုက်တာပေါ့နော်။ Okay ဒီဗီဒီယိုဖိုင်လေးကတော့ဒီလောက်ပဲပေါ့နော်။အဲ့တော့ကျွန်တော်မေးလိုက်တဲ့အထက်မှာလက်စွပ်လူချင်းနဲ့ဆိုတဲ့ညီလေးရယ်လက်စုပ်ကိုကျွန်တော်တို့ fancy ပစ္စည်းရောင်းတဲ့ဆိုင်မှာတောက်ရပါအဲ့ဒီမှာလက်စုပ်တွေအများကြီးရှိပါတယ်ပုံစံမျိုးစုံလေးတွေကိုကြိုက်တဲ့ပုံစံလေးတွေရွေးဝယ်လို့ရတယ်ဖေးရွက်ကိုကြည့်ပြီးတော့မြင်နိုင်တဲ့အနေထားရောက်တဲ့ဖေးလက်စုပ်ကိုဝယ်ပေါ်တော့ site ကိုအဲ့တော့ဒီဖေးဒါဆိုကျွန်တော်တို့တွန်းကြည့်လိုက်တယ်ဆိုလို့ရှိရင်ဒါ king payment တည်တယ်ပေါ့နော်အဲ့တော့ဒီလက်စုပ်ကကျွန်တော်တို့ဘယ်အချိန်မှာတုံးလဲဆိုရင်ဖေးအရွက်ကြော်ဝေးတဲ့အချိန်မှာတုံးတာပါဖေးရွက်ကြည့်ဖို့မဟုတ်ကြည့်ဖို့လို့မဟုတ်ပါဘူးနော်ဝိုင်းထဲမှာဝင်နေတဲ့အရွက်တိုင်းလိုက်ကြည့်နေဖို့အဆင်မပြေဘူးတကယ်လို့ကဖဲမှုကင်မှာကြည့်လိုက်တဲ့အပွား king payment တည်တယ်ကျွန်တော်တို့ကကြိုက်တယ်လူချင်းနဲ့ဆိုလို့ရှိရင်အဲ့ဒီ king ကိုကျွန်တော်တို့ကထားခဲ့ပြီးတော့ဒုတိယရွက်ကနေကြော်ဝေးတဲ့အချိန်မှာကျွန်တော်တို့ကတုံးတယ်ပေါ့နော်ကိုလဲကြမှာအကင်ဘဲလေးကိုယူလိုက်တာပေါ့နော်အဲ့လိုပုံစံမျိုးအဲ့တော့အရွက်ကြော်ဝေးတဲ့အချိန်မှာပဲဒီလက်စွပ်ကတုံးတာပါကျန်တဲ့အချိန်မှာမတုံးပါဘူးကျန်တဲ့အချိန်မှာအရွက်တိုင်အောင်လိုက်ကြည့်မနေဘူးကျွန်တော်တို့မှာအချိန်မရပါဘူးဖေဖေနဲ့မှဝေးတဲ့ခါကျရင်မြန်မြန်ဝေးရတာဖြစ်တဲ့အတွက်ကြောင့်စိတ်ပင်နှပြဝေးလို့ရတယ်ဆိုရင်တော့ကြည့်ပြီးတော့ဝေးတာကကျွန်တော်တို့ကအိစားမရှိကိုကကြည့်နေတဲ့အချိန်မှာရှိရအရွက်တွေမေ့မေ့ပါမှာပေါ့နော်ပင်ရပနေရကြာမယ်ဒီအဲ့တော့နောက်တစ်ခုမေးရတာ marketing ဖဲတို့ marketing ဖဲတို့ဘယ်မှာဝေးရမလဲဆိုလို့ရှိရင် online နေဝေးပါ online မှာရောင်းပါတယ်ဒါလို့ online မှာမဝေးတဲ့ဆိုလို့ရှိရင်မြင်းလက်ပစ္စည်းရောင်းတဲ့ site တွေမှာတောက်ဝေးပါအဲ့ဒီမှာ marketing ပေးတာဖဲတို့တွေရှိပါတယ်ပုံစံလှတဲ့ဖဲတို့လေးတွေရှိတယ်ပေါ့နော် marketing ပြီးလို့လွယ်တဲ့ဖဲတို့ပုံစံမျိုးလေးတွေရှိတယ်အဲ့ဒီမှာတော့မေးပြီးတော့ဝယ်ပေါ့နော်အဲနောက်တစ်ခုမေးရတာကတင်တန်းကိစ္စပေါ့နော်ဟိုကစားကွက်လေးတင်ခြင်းလို့ဒီကစားကွက်လေးတင်ခြင်းလို့ဆိုတာကကျွန်တော်တင်တဲ့မှာဘယ်ကစားကွက်မှကျွန်တော်မတင်ပြီးပါဘူးအခုတက်နေတဲ့လူတွေလည်းသူတို့လည်းတက်နေနေသူတို့လည်းသိနေပါပြီဘာကစားကွက်မှမတင်ဘူးဆိုတော့ကျွန်တော်တင်တာကလေ့ကျင့်ခန်းနေပေါ့နော်လက်လေ့ကျင့်ခန်းတင်တယ်ကလပ်မှာထုတ်တဲ့လေ့ကျင့်ခန်းဖဲရွက်ရဲ့အစားထုတ်တဲ့ဖဲရွက်ခုနလိုပေါ့နော်ဗနရွက်ဆိုရင်ဖေးရွက်အစားထိုးတဲ့ဖေးရွက်ဗနရွက်ထိုးတင်တယ်အဲ့လိုမျိုးလေးတွေပေါ့အကြောင်းလေးတွေပေါ့နော်အဲ့တော့ဖေးဝိုင်းထဲမှာသုံးသင်ရနဲ့သုံးရမဲ့အသုံးပြုပုံလေးတွေအဘေးကအကူပစ္စည်းအကြောင်းလေးတွေနည်းနည်းလေးပဲတင်တာပေါ့နော်တိတ်အများကြီးမဟုတ်ဘူးအဲ့ဒီနည်းနည်းလေးကလည်းကျွန်တော်တို့ဝိုင်းထဲမှာတော်တော်လေးထိရောက်ပါတယ်ပြီးတော့လုံးဝကိုအပြင်မှာတိတ်ပြီးတော့လူတိုင်းတိတ်မသိသေးတဲ့ပုံစံမျိုးလေးတွေကျွန်တော်တင်ပြီးထားတာပေါ့နော်ထူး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 တိတ်ပြီးတော့ဘာမှမတင်ပါဘူးပြီးတော့ဘာစားကစားကွက်မှလည်းမတင်ပါဘူးအော်ဝေးအတွက်ဆိုတော့တည်တယ်လည်းမတင်ပါဘူးကျွန်တော်များသောအားဖြင့်ကျွန်တော်ကဖေကိုအပေါ်မှာပဲစီတာဖြစ်တဲ့အတွက်ကြောင့်လို့အပေါ်ဝေးနဲ့ပဲတင်ပြီးထားတာများပါတယ်အော်ဝေးဆိုရင်တော့အော်ဝေးကိုပြန်ချိန်တာပေါ့နော်အဲ့တော့လေ့ကျင့်တဲ့လူကတော့ကိုယ်ပိုင်ကစားကွက်နဲ့ပဲထွင်ပြီးတော့ကစားရမှာပါအဲ့တော့ကိုယ်ပိုင်ကစားကွက်ထွင်ပြီးကစားနိုင်တဲ့လူကလည်း၄-၅ယောက်လောက်ပဲရှိပါသေးတယ်ကျန်တဲ့လူတွေကတော့လေ့ကျင့်စဲပေါ့နော်အဲ့တော့ YouTube ကနေလေ့လာခြင်းနဲ့ညီကိုတွေကလည်းကျွန်တော်ရှေ့မှာတင်ထားပြီးသားဗီဒီယိုဖိုင်တွေရှိပါတယ်အဲ့ရနေတော့ကြည့်ပြီးတော့လေ့လာပေါ့နော်ကျွန်တော်တော်တော်များများတင်လာပြီးရတယ်အခုဆိုရင်ကျွန်တော်ဗီဒီယိုအပုတ်100ကျော်ရပြီပေါ့နော်အဲ့တော့အဲ့ဒီအပုတ်100ကျော်ကိုတီချာလိုက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်တော့တင်တဲ့တက်ဆရာမလို့ပဲနေတယ်ကောကောင်းလေးကစားနိုင်တယ်ပေါ့နော်တော်တော်များများလည်းတင်တဲ့မတက်ဖက်နဲ့ကစားနိုင်တဲ့လူတွေအများကြီးရှိပါတယ်တချို့ဆိုတင်တဲ့တော့ပြန်ဖွင့်စားရမယ်ပေါ့နော် Okay အဲ့တော့ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ